米色做好，慢北。慢北吧，慢北吧。慢北吧。衰进尾。衰进尾。衰进尾。为什么变下面也不会有的？哎呦，我来对着青龟龙眼说，人家也来这么有。哎，人家也来这么有。你看那老几来吧的，调皮的。好嘛耶！说说来呀，妈追的来没？怎么慢背来的呢？很背呀，丢的。背呀丢。我的。太没精力呀，爸的。来年也不接了。地方啊，也离乡偏的得来，他们阿拉那种的，他们阿拉那种的，他们阿拉里面哪有这的，离多远的？刚刚这这里也不是，离多远？人家拢啊塞啦，加啦罗哩。然后人家都风啊布嘛苏罗，风布嘛苏罗。妈没错，这次伢就买嘞，别的是那批把子先。上起来吧，欧美。哎呀，这种国家。好的。来，你们搞木的这边，你别讲你的，好的，你妈的，那路骗你，那路骗你了，那都路骗你了。哎，咱俩兄弟，我处理那老几不啦？啊嘞，阿爹，阿爹来了。你好大呗？我那个烟，棉龙我滴啦，烟带他咯，没骗呐，只有几个看没见，棉龙啊三年哦，阿单骗你啊，棉龙这阿三年阿单骗啊。怎么又回来？处理那老来了。有看到上来没的呢？一些不，没家的么啦？一些不，给 MTY 呢？给曼德勒，结束吧先，别说那别把这先。哦，没有事哦，这是娘的妈的，这是娘的妈的先。飘飘，玛丽奶奶在哪里啦？路，玛丽诺伊啊，明个喇叭，明个喇叭，你玛丽伊，明个喇叭先，下来了。你这喇叭没收来了？对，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 你要到哪里养家没的？妈妈，兰高嘛是六十多岁，兰高嘛养路养嘛，阿六骗你啊？不过兰也没要骗你。兰女个这阿哥被妈咪骗的，能对吧？兰女这都是多话的呀。啊，原来。看了呀，哎，可漂亮呀！看了呀，漂亮呀！呀，不光好嘞，漂亮呀！对呀。超一秒，明个喇叭声，明个喇叭声，明个喇叭声。
ူနည်းနည်းပြန်ဆောင်မှရပါမယ်မရပါဘူးအင်းဒီမရဖြစ်နေဟုတ်ကောင်းလားနေလေတဲ့ကိုယ်ကမမေးနေလေတော့နေရလွင့်တော့နေရမကောင်းလားအမြဲချက်တဲ့ရန်ကောင်းပါစေတဲ့ညီမလေးမြက်နွယ်ကျေးဇူးပါညီမလေးရေကျေးဇူးများညီမလေးအဲ့တော့တခါတလေကြာရင်အဲ့လိုအဝယ်မက်နေရမက်နေကိုရီးယားမတွေ့ရဘူးမတွေ့ရတဲ့ခါကျတော့လေသူများကလည်းစိတ်မရှိဘူးပေါ့နော်အဲ့လိုမျိုးလေးဖြစ်မှာပေါ့မက်တော့ကိုကလည်းမတွေ့ရဘူးအဲ့လိုမျိုးဖြစ်နေရအခုကလေအတန်ကြားရလာရင်လေတန်ကြီးတွေဖြစ်နေသေးလားအတန်ကြားရလားလေတန်ကြီးတွေဖြစ်နေသေးလားရှင်လေတန်ကြီးတွေဖြစ်နေသေးလားအမှန်လေးဘာလဲဖတ်တဲ့ကျော်ရသံမှုလောက်ကောင်လေလက်တိုင်းလေးလောက်နဲ့ဘယ်လောက်လောက်ကြနိုင်လဲလက်တိုင်းလေးသံမှုလောက်ကောင်သံမှုလောက်ကောင်လက်တိုင်းလေးဟဲ့ကောလက်တိုင်းလေးလားกินรู้แล้วยาเลยตะไดเลยตะไสบ่ตะไสดูตะไสดูรู้ยาไอ้นี่ก็ไสกรีดดูรอไสกรีดถ้าสมมุติอย่าง43 9ตาถ้าเลียะ43เนี่ย9ตาละไดเลียะดีอ่ะถ้าละไดเลยอ่ะดิปုံซันไดကိုตัวไสเลก็เนเน่ตู้รู้ยาได้43 9ตา43 9ตามาน่ะ55ติกูชอบไปมั้ยลูกดาลีอ่ะลิ55ติกา24เนี่ยตาอยู่ป่ะโอ้ฮะล่ะบ้าแล้วหม่าบาริเปียวแม่ไม่ดีเออเจซุมยายติมาเลยရှင်เจซุมยายติมาเลยအဲ့တော့ဒီရေနာလေးဝယ်ယူအားပေးသွားရင်ဒီမှာစပြီးတော့ကောင်းမြတ်တော်ရေနာမသမျှတစ်ဖက်ပြီးတော့ဝင်ပါစေဝင်တော့ရေနာကိုနဲ့မြဲပါစေချုပ်ပြီးတော့ရေနာကောင်းမြတ်ဖြစ်ပါစေရေနာရှိရရေနာလည်းရေနာရဲ့ဇာဘွားတိုးပါစေကကြီးသုံးမပြားနေကင်းဝေးပါစေကိုရောစိတ်ပါကျမ်းမာချမ်းသာပါစေစီဘွားလက်လာပါရဲ့လည်းခုတက်ပို့ပြီးတိုးပွားပါစေလို့ဆုတောင်းပေးပါရယ်เจซุมยายติมาเลย lucky လေးဖြစ်သွားပါရယ်မင်္ဂလာလေးဖြစ်သွားပါရယ်ရှင်เออเจซุมยายติมาเลยไลน์ไม่ก้าวในจ้านี่จิไปเนี่ยเตี่ยวชิ้นสิโอเลยเจซุมยายติมาเลยหึ20หึ20 24โหกว่าเนี่ยไปท่าล่ะ25อ๋อဟုတ်တယ်24 24เนี่ยไปๆเนาะเจซุมยายติมาเลยရှင်အဲ့တော့ဖြည်းဖြည်းချင်းစီပဲသွားမယ်အခုချက်ပေါက်ကနေလာဝဲတာမဟုတ်ဘာမှမမြင်ရသေးဘူးအဲ့လိုဖြစ်နေတာတိလာအားမကူမမြင်အောင်အဲ့လိုမျိုးဖြစ်နေတာနှစ်ခုလုံးနဲ့ဘိုင်ဘာနေအားပေးလိုက်ပြီနော်တဲ့ကဲကျေးဇူးများကြီးတင်ပါတယ်တကယ်ကျေးဇူးများကြီးတင်ပါတယ်ဒီတဲ့မင်္ဂလာဖြစ်သွားပြီတဲ့ဟုတ်တယ်တကယ်မင်္ဂလာဖြစ်သွားပါပြီရှင်ကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ရှင်နော်ကဲဒီတဲ့ပုံကြီးစီပွားလက်လာပါလေတူပါပါစီမြတ်သူရထမြတ်သူဆိုင်လေးကနေပြီးတော့လဲရဲနာတွေကိုစိတ်ရှိတိုင်းဝယ်ယူစုဆောင်နိုင်တဲ့သူလေးဖြစ်ပါစေရှင်ကျေးဇူးများကြီးတင်ပါတယ်ရောက်ထွက်သွားတဲ့ကြောက်ကြီးကဘာလဲဆိုညီမလေး Bluetooth ဘက်တကွင်းကြံသေးတယ်26သိန်းနဲ့ Bluetooth ဘက်တကွင်းကြံသေးတယ် Bluetooth ဘက် 4,000 လေးတကွင်းပေးပါအောင်တော့အဝိုင်းလေးယူလိုက်တာနော်အဲ့ဆိုဒါလေးကတကွင်းကြံသေးတယ်26သိန်း28ကို26နဲ့ပေးထားတာလေဒါလေးလှနေရောညီမလေးတဲ့ကျေးဇူးပါမမကြီးဒါလေးရကြတော့26ကို26သိန်းကို28သိန်းနဲ့ပေးထားတာလေးသမီးဘန်ဟုတ်ပေးပါအောင်အဲ့တော့ဒါလေးဆိုလို့ရှိရင်26သိန်းလေးဒီမှာပါ26သိန်းမှာရှင်ဒါလေး26ကဲဒီမှာဒါလေး26သိန်းမှာစိုက်တယ်ဆိုရင်ဒါလေးတကွင်းမဲကြံပါမယ်နော်ဒါလေးတကွင်းမဲကြံပါမယ်စိုက်တယ်ဆိုရင်ဒါလေးတကွင်းမဲကြံပါမယ်ရှင်26ပါဒါလေး26သိန်းမှာရှင်စိုက်တယ်ဆိုရင်ဒါလေးယူပါနော်ဒါလေးတစ်ယောက်ပဲရပါတော့မယ်3ခွင့်ရှိတာပါဒါလေးကနောက်ဆုံးခွင့်လေးပဲရှင်းပါလေ26လေးတွေနဲ့ကြီးပဲ
26လေးရေနဲ့ကြီးပဲအပေးထားပါတယ်ရှင်အဲ့တော့ဒီမှာပါဒါလေးတစ်ခုပြမယ်ဇမ်ဘီယာကျိုးလေးဒါလေးဇမ်ဘီယာကျိုးလေးဇမ်ဘီယာကျိုးလေးကိုဒါလေးဒီ18,500နဲ့ပေးထားပါတယ်18,200ကို18,500နဲ့ပေးထားပါတယ်ဒါလေးဆိုရင် 18,200 ကို18,500နဲ့အော်26ကို28နဲ့ပေးထားတယ်ဟုတ်တယ်မိုင်အဲ့လိုပြောင်းမြိုင်ပြော28ကို28ကို26နဲ့ပေးထားတာအမေအဲ့လိုတလွဲ့ဖြစ်နေပြီတလွဲ့ဖြစ်နေရဒီမှာဒီဟာလေးဒါလေးဆိုရင် 18,500 နဲ့ပေးထားတယ်ဘုဒ္ဓဘာကြီးဒါလေးသူများမလောင်နေပေါ့လောင်နေပေါ့ဒါလေးဆိုလို့ရှိရင်တော့မြို့သူတို့ကဒီကျိုးလေးတွေကတော့ 18k နဲ့ပေါ့နော်ဒါလေးကတော့73ဘေးရည်နဲ့ပါရှင်အဲ့တော့ဒါလေးဆိုလို့ရှိရင်တော့ 18,500 နဲ့သာယူပါ 18,500 နဲ့သာယူပါအဲ့လိုဝိလိုက်ရင်လည်းလှတယ်တိလားဒါလေးကဝိလိုက်ရင်လည်းလှတယ်ဒါလေး 18,500 နဲ့သာယူပါဘုရားတပေါင်းစိတ်ရပြီလားဟမ်ဘုဒူဆိုတာဘုဒူဆိုပြီးတော့ကြည့်လိုက်ပို့ရတယ်ဘုဒူဆိုပြီးတော့မမားတွေကိုဝင်လာတယ်ဒီမားဒီမားဒါလေး 18,000 ကျွဲနဲ့သာယူပါအဲဘုဒူလားဟမ်ဘုဒူတပေါင်းတပေါင်းဒီဘုဒူဘုဒူဒါလေးဆို 18,500 နဲ့တာယူပါနော်ကော်ဖီကော်ဖီကော်ဖီဂျောလေးတိုက်ပါအောင်ဟောကော်ဖီဂျန်လေးကော်ဖီဂျန်လေးတောက်မလားလို့မေးရောကော်ဖီဂျောလေးပဲတောက်မယ်ဟာလာတယ်ဟမ်အားယူထားလို့လေအော်ဆရာကြီးအတွက်ဒီလေးပါ။ဟော။ဟာ။ကဲအဲ့တော့ဖြည်းဖြည်းချင်းရောင်းပေးမယ်နော်။ဖြည်းဖြည်းချင်းအေးအေးဆေးဆေးနဲ့တန်တန်လေးရောင်းပေးမယ်တကယ်ပြောတာ။ဟာတုတ်လေ။ဖြည်းဖြည်းဆေးဆေးအေးအေးမှာပါ။အေးအေးဖြည်းဖြည်းဆေးဆေးမှာပါ။အေးဆေးဆေးဖြည်းဖြည်းအေးအေးဖြည်းဖြည်းဆေးဆေးလေးရောင်းပေး။ဟုတ်ကော။အေးဖြည်းဖြည်းဆေးဆေးအေးအေးဆေးဆေးဖြည်းဖြည်းပါ။ဖြစ်ဖြစ်အေးစစ်စစ်လေးရအောင်အေးစစ်စစ်ဖြစ်ဖြစ်ပါဟုတ်ပါဟုတ်တယ်လေအေးစစ်စစ်နဲ့ဖြစ်ဖြစ်ရောင်းမိမယ်လေအဲ့ဒါအေးအေးစစ်စစ်ဖြစ်ဖြစ်ပေါ့ဟုတ်တယ်မလားဘူရလားဦးဆိုင်ရောနော်အဲ့လိုဘူရချစ်လို့ဟာမဘာမှမမတောက်ဒီစီပုံလေးနဲ့ကတ်လို့ရင်ဘယ်လောက်ဖိုးလောက်လမလဲချစ်ဆုံးနဲ့ဒီစီဘာလဲဒီစီဒီစီကဘာလဲပြောဒီစီကနောက်ကကိုကြီးဘာလဲပြောတယ်မကြီးကဒီစီပုံလေးဆိုမှဒီစီကဘာလဲပြောနေတာဗျဒီရောဒီရောပြောတာဟုတ်ပါဘာပြောလဲမပုံလာပြပေးပါလားပုံလာပြပေးပါလားမပုံလေးလာပြပေးပါလားခင်ပြည့်စုံကျေးဇူးများတင်ပါတယ်ညီမလေးရေကိုဘဝဟူပြောပြမယ်မင်းနေဟာလုံးဝမတပါဘူးဟာလို့ကျေးဇူးစပြကျေးဇူးလေတချင်းစပြကိုဘဝဟာတော့ဟုတ်တယ်လေမင်းမင်းမတက်ဘူးကြီးတဲ့သူကမရှိနေရမဟုတ်ဘူးရှိနေတယ်ရှိနေပြီမတက်ဘူးရှိနေပြီမတက်ဘူးအဲ့လိုပြတာအားကြောင့်မလို့မမနာငကသေးလေးကြိုက်တယ်တဲ့ဘလောက်လဲတဲ့အော်ဒီဟာလေးပြောလားဒါလေးပြောလားဒါလေးက32သိန်းနဲ့3သောင်းဒါလေးကဒီအပေါ်လေးမှာဒီလိုတက်တဲ့ဟာလေးဒါလေးက32သိန်းနဲ့3သောင်း32သိန်းနဲ့3သောင်းဒါလေးကဒီလိုအပေါ်လေးမှာအဲ့လိုမျိုးကုတ်ပြီးတော့မှဘယ်လိုပြောမလဲဂေါ်ဂေါ်လေးတက်ရတာပေါ့ကွယ်ဒါလေးက32သိန်းနဲ့3000မှာမမဆွဲထားတဲ့ဆွဲသီးလေးကကြတော့ညီမလေးဒါလေးက185သိန်းမှာဒါလေး185သိန်းမှာရှင်ကြိုက်တယ်ဆိုရင်ပြောပြပါတသိန်းနဲ့1000နဲ့မှားလွဲတာတဲ့ကုတူကထင်တယ်လို့အားကြောင့်ထင်တယ်လို့အားတသိန်းနဲ့1000နဲ့မှားလွဲရမှားလွဲရမဘိုးယူလိုက်ပါလားဟိုတစ်ခေါက်ကဆွဲသီးတဲ့စိန်ဆွဲသီးယူထားတယ်လေတဲ့လက်ပတ်ဈေးလေးတိကျင်လို့ပါရှင်းတယ်ဩ
ဟုတ်ကဲ့မမ180မဟုတ်ဘူး185သိန်းအမရေ185သိန်းမမ185သိန်းဒါလေးကကျတော့68သိန်းနဲ့8000ဒါလေးက68သိန်းနဲ့8000မှာ68သိန်းနဲ့8000မှာရှင်68သိန်းနဲ့8000မှာမမနော်မမနော်180တဲ့180တဲ့ကဲမမရှော့ပေးနေတာဈားလေးကနေပြီးတော့ဒါလေးက185သိန်းမှာနီလာလေးကသူကလေ4လက်မတောင်ရှိပါတယ်4လက်မတောင်ရှိပါတယ်ဒီအရှိကဒီအရှိက4လက်မတောင်ရှိပါတယ်ရှင်ဒီဟာလေးက185သိန်းလေးဒါပေမဲ့9000ထပ်လွှဲလိုက်ပြီနော်တဲ့ဟုတ်ကဲ့ဟုတ်ကဲ့ညီမလေးမဝယ်စားလိုက်မှာနော်တတောင်းပြပိတာစော်တီးတယ်တတောင်းမဝယ်စားပလိုက်မှာနော်ခွေးရိုးဆိုတဲ့ဒီတမ်းမဲတစ်ခါရရင်လေရှင်းပြီးတော့လေအဲသူများဟိုလွှဲရမယ်ဆိုအဲ့လိုခဏန်းတလုံးကကြံခဲ့ပြီးအားနာနေရအဲ့လိုမျိုးဖြစ်တတ်တယ်ဖြစ်တတ်တယ်ဗာမှန်ဖြစ်ပါဘူးဗာမှန်ဖြစ်ဘူးနော်ရတယ်ဗာမှန်ဖြစ်ပါဦးခင်ဗျာဗာမှန်ဖြစ်ပါဦးရှင်โอเคเอ้ยไอ้หลุหลบอ่ะปมอดีอ่ะบลูทูธแบบบลูทูธแบบสวยดีปะไปเลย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 อ๋อไม่ไปจ้ะเว้ยเนี่ยถ่ายนี่ภิ่ปะไปบาล่ะอ่ะมาดูกูอ่ะชื่อเลยตะมี่อวายเลี้ยวไปไปไล่บาล่ะโหสัดไล่เทียอ่ะหาเลี้ยวดิสัดไล่เทียดิလူတို့ပဲဆက်လိုက်ကြည့်ရတယ်အဲဆက်လိုက်တဲ့ဟာကိုပြဒါလေးဆိုလို့ရှိရင်ကြတော့လေ तू ကလေကြောက်ကတဲ့အစမ်းမို့လို့ပုံစံလေးနဲ့ဟိုတမင်ခတ်ထားတာအကယ်လို့လက်စွပ်လေးနဲ့ဆိုရင်တော့ဒါလေးကနည်းနည်းပို့ပြီးတော့ဒါလေးကနည်းနည်းပို့ပြီးတော့ဆင့်တူတယ်အဲ့အဲ့လိုများလေလူတို့ပဲ14ဟာရှိတယ်လေ14ရဲ့ဟာပြတယ်ဘယ်ဥပုံစံအဝိုင်းလေး14ရှိတယ်တမင်အပုံလေးလက်တစ်ချက်မမပြပါလားဒါလေးကတော့လေကြောက်ကတဲ့အစမ်းလေးအဲကြောင့်မလို့ကြာဘူးပုံစံလေးနဲ့ပုံစံလေးဒါကတော့အော်ဒါလေးထက်မရဘူးထက်လည်းမခက်နိုင်ဘူးလုံးဝတဝမ်းနဲ့ the only ဆိုတာပဲအမေနော်ဒါလေးကတော့ဒါကတော့ bluetooth ပဲတစ်ဆက်ကလေးဒါလေးက bluetooth ပဲတစ်ဆက်ကလေးဒီလိုတစ်ဆက်လေးလိုချင်နေရတယ်ဒါပေမဲ့ဟိုဘာလေးကတော့အုံးမြင့်လေးကတော့ဟိုနည်းနည်းစမ်းတာပေါ့နော်ဒါမှမဟုတ်တစ်ဖက်ကိုအဲ့အုံးမြင့်လေးဝယ်လေတစ်ဖက်ကိုဒီလိုလေးဝယ်လိုက်အဲဒီတိုင်းလေးချော့ပြီးမှာပေါ့အမပေးကျမပေးကျမပေးလူတူပဲလေးဒါလေးက38သိန်း1000လေးကိုတမိဟိုကနဲ့ပဲပေးလိုက်39နဲ့ပဲပေးလိုက်39မဟုတ်ဘူး36ခွဲနဲ့ပေးလိုက်တော့ဆုံးပြတ်ချက်တွေအဲ့လိုပြတ်သားရနော်ရှော့ရှော့ကျင်တာအရန်ရှော့ကျင်တာ36ခွဲနဲ့ပဲပေးလိုက်တော့နှစ်ပေါင်းမရှိလို့လေအမကရောဟုတ်မမဟုတ်မမအဲမမညသူရောင်းတဲ့စိတ်နေကြိုက်တဲ့အရောင်းနေလက်ချနေရပဲတည်ရပဲကြနေရတယ်တဲ့ဟုတ်ကဲ့ပါရှင်မမဒါလေးလေအကဲလို့ဒါလေးကိုကြိုက်တယ်ဆိုရင်လေမြတ်သူစိန်ချိုးလေးနဲ့ဆွဲပြပေးမယ်တမီးရဒါလေးကိုဆွဲပြပေးမယ်အဲ့ဒါမြတ်သူလုံးဝကတ်တင်မရတော့တာအဲ့ဒီကြောက်ကတ်တင်ကိုကြိုက်လို့ရှာတာဘလို့မှမရတော့တာထပ်ပြီးတော့မြတ်သူလုံးဝအော်ဒါလည်းခတ်ပေးလို့မရအောင်အော်ဒါလည်းခတ်ပေးလို့မရအောင်အဲ့ဒါကတခုပဲနော်အဲ့တော့ဒီမှာဒါလေးကို36သိန်းခွင်းနဲ့ပေးလိုက်ပါတယ်အေးနှောက်လိုက်တာရဲခဲနေရတယ်ဒါလေး38သိန်းတသောင်းကိုဒီမှာ36ခွင်းနဲ့ဒီညရှယ်လျှော့တဲ့ညနော်တကယ်ရှယ်လျှော့တဲ့ညပါဒီမှာ38သိန်းတသောင်းကိုမှာ36သိန်းခွင်းနဲ့ပေးထားပါတယ်36ခွင်းနဲ့ဒါလေးတောက်လိုက်တာတူကလေစိုက်လဲကြီးတယ်သိလားစိုက်လဲကြီးတယ်ဒါကလေလူကြီးအတွက်ဆိုလဲရဟန်းစင်ပြေတယ်စိုက်လဲကြီးတယ်စိုက်လဲကြီးတယ်မမကြီးမြတ်သူလေးအခုလေးလိုက်လွင့်နေတာမမနေ့နေတန်လန်းနေအခုမှတွေ့လို့မမစီကိုပို့ပေးလိုက်တာပါမမဟိုဟာလေးမြတ်သူနောက်တရက်နည်းလောက်နေလက်စွပ်ကတော့အရင်ထွက်မယ်မမအာဟိုဟာဟန်ချင်းလေးရဲ့ဟာလေးကတော့လေသူတို့မူပုံမပို့သေးလို့နော်ပို့တာနဲ့မမကိုပို့ပေးပါမယ်ရှင်ကျေးဇူးများကြီးတင်ပါတယ်မမကြီးโอเคအဲ့တော့ဒါလေးကလေ36ခွဲလေးနဲ့မလေးလူကြီးဝတ်မမနားကဝတ်ထားတဲ့အပေါ်ငကအသေးလေးပြောတာတဲ့အခုနာဟာလေးကဒါလေးက32သိန်း3000ဒါလေးက32သိန်း3000ဒါလေးကဒီမှာဒီမှာဒီလိုတက်ဒီလိုတက်
ဒါလေးက32သိန်း3သားဒါလေးက36ခွင်းနဲ့ပေးလိုက်တယ်မမနာဟင်ကာဝတ်ထားရဲအပေါ်နှစ်ပေါက်အသေးလေးဆိုချစ်သူရဒါလေးကိုပြောတာချစ်သူရဒါလေးကိုဟာလေစိတ်ရင်းလဲကောင်းတယ်ပြောနေကြရတဲ့တငယ်ချင်းတွေလည်းပြောနေကြရတဲ့သူမြတ်သူကြီးအဲကျေးဇူးပါမလာမင်းချစ်သူကောင်းလေးကျေးဇူးပါရှင်ဒါလေးလှတယ်နော်အနီရေလေးအနီရေမူကုတ်တဘာဝပရမမလူကြီးနဲ့ဝတ်မယ်ဆိုရင်လည်းဒီမှာကြည့်ကြည့်အဝေးကနေကြည့်ရင်တော့မှဒီလိုလက်လက်ထနေတော့ပဲတော်တော်လှရတယ်ဒါလေးဒါလေးကိုကြားတော့လေဒါ site ကြီးလေးပေါ့နော်အကယ်လို့ site သေးလေးလည်းရှိသေးတယ် site သေးတာလေးလည်းရှိတယ်ဒီလိုအနီရေလေးကိုမှ site လေးသေးတာလေးလည်းရှိသေးတယ်ကျူနောက်ကိုနည်းနည်းဆုပ်လိုက်ရဲဒီလိုဒီလိုကြာဘူးကျူလေးနဲ့ကျူကနည်းနည်းရှည်နေရဒါဟုတ်တယ်ဒါကျူနည်းနည်းရှည်နေဆက်ရှည်ဆိုဟောအင်းကြီးအင်းကြီးနဲ့ဆိုတော့ဟိုကမပေါ်မှာဆိုလို့မမတို့ဒီဟာလေးလေးပြလိုက်ဒါလေးလေးအကယ်လို့ကြာရင်ဒါလေးကိုလည်းရှော့ပေးမယ်ဒါလေးကတော့လေလုံးဝ order လည်းထက်မရအောင်ဒီကြောက်လည်းထက်မရအောင်အော်ဒါလည်းထက်မရအောင်ဒီကြောက်လည်းထက်မရအောင်ဒီဟာလေးကလုံးဝပုံစံလေးပုံစံလေးမို့လို့အဲ့လိုသမင်တကာကိုအဲ့လိုကြာဘူးပုံစံမျိုးလေးပေါ့နော်မြတ်တော်ကဒါလေးခတ်ထားလိုက်တာဒါလေးသမီးဒါလေးကြိုက်တယ်ဆိုရင်လည်းဒါလေးကရှော့ပေးပါမယ်ဒါလေးကိုလည်းရှော့ပေးပါမယ်ဆွဲသီးလေးလှလာတယ်ဟုတ်တယ်လို့ဒါလေးကလေးသိလားနှစ်ယောက်မရှိနိုင်မဲ့ပစ္စည်းလေးကိုတစ်ယောက်စီမှာပဲရှိမဲ့ပစ္စည်းလေးအဲ့လိုမျိုးတကယ် limited လေးခါလေးကဘာလို့လဲဆိုတော့36ထားလိုက်လေမမရေဒီနေ့ညီမမွေးနေမှတ်တရားတယ်ပေါ့ညီမလေးမိသူစားလားဟုတ်ပါဘူး36ကသမီးရေအမအဲ့ဒါလေ38သိန်းတတောင်တိလားငါပြောပြမယ်အဲ့ဒါလေးကလေယူလိုက်ပါ36နဲ့အများကြီးဝယ်ပေးနေရဆိုတော့အဲ့တခုဝယ်ရတယ်ဘလောက်လဲအဲ့တခုဝယ်ရဘလောက်လဲဘယ်ဟာလဲမမဘယ်ဟာလေးလဲမမ36နဲ့မင်္ဂလာနော်လက်ကြီးပေးလိုက်တယ်နော်နော်နော်ဒါလေးကိုမင်္ဂလာလက်ကြီးလေးပေးလိုက်တယ်36နဲ့တမင်တကာပေးတာကိုညမလေးကအငဲတော့ဝယ်ပြီးအားပေးနေအောင်မို့လို့နော်အဲကြောင့်တမင်တကာပေးလိုက်တယ်36လေးနဲ့ okay 36 okay ဟောမမေယူလားကဲမမေလည်းအရန်ကြိုက်မှာတကယ်ပြောတာအနီရေလေးလှနေရောပဲဗတ်လေးနဲ့တစ်ချက်ပြအောင်မယ်လှပါတယ်ဆိုမှပို့ပြချင်တာပို့ကြွားချင်တာကျမပစ္စည်းလေးတွေဆိုရင်လှပါတယ်ဆိုမှပို့ပို့ပြီးတော့ပြောပြချင်တာမှလေဒီမှာကြည့်ကြည့်လားအနီရေရှယ်ပဲနော်36နဲ့36နဲ့ဒီမှာရောက်လာရင်ညီမလေးကြည့်ကြည့်လိုက်အမြဲတမ်းညီမလေးကအဲမမစီကရောက်လာတဲ့ပစ္စည်းလေးတိုင်းစိတ်တိုင်းကြရတယ်လို့ပြောထားတဲ့ဇကားလေးတစ်ခွန်းနဲ့တော့မအရန်ရန်ကိုရန်ရန်ကိုကြည်နဲ့နေရဒီမှာနော်ဒါလေး36နဲ့ပေးလိုက်ပြီ36နဲ့ပေးလိုက်ပြီစိတ်ခိုင်နေတော့မမမြက်ကဟောအဲ့လိုမျိုးတို့ကအသေးနှုတ်တယ်အဲ့ဒါပြောတာအသေးနှုတ်ရဖြည်းဖြည်းစစ်ပါဆိုတာနော်တကယ်အသေးနှုတ်တယ်ဆွဲသီးလေးကတော့ bluetooth ဘက်လေး natural bluetooth ဘက်လေးပါဒါလေး natural လေးနော် natural to bus လေး36 you တဲ့မလေးမိသားကျေးဇူးများတင်ပါတယ်မိဘပေါ်မှာတည်တက်တော့သမီးကောင်းရင်တာလေးဖြစ်တဲ့အတွက်ကြောင့်မလို့ဒီထက်ပို့ပြီးတော့စီးပွားလက်လာပါလေတိုးပွားပါစေလို့လည်းစစ်တောင်းပေးပါတယ်ရေနာရှိရာရေနာလာညီမလေးစီမှာရောက်တဲ့ရေနာတိုင်းဒီညီမလေးကိုကောင်းကျိုးပေးတော့အကျိုးပြုတော့ရေနာကောင်းမြတ်ဖြစ်ပါစေရေနာဒီထက်ပို့ပြီးတော့စိတ်ရှိတဲ့ဝေစုဆောင်နိုင်တဲ့သူလေးဖြစ်ပါစေကကြီးသုံးမပြန်နေကင်းဝေးပါစေလို့မမကစစ်တောင်းပေးပါတယ်မိမီလည်းတက်ရှိချမ်းမာစွာနဲ့ညီမလေးနဲ့အတူစိတ်ချမ်းမြေ့စွာနော်ဒါအကြာကြီးနေသွားနိုင်ပါစေလို့လည်းမမကစစ်တောင်းပေးပါတယ်ကျေးဇူးများတင်ပါတယ်ညီမလေးမင်္ဂလာလေးပေးလိုက်ပါနော်36နဲ့36နဲ့ပြေးလိုက်ပြီဒါလေးကသမီးဗလားအနည်းဆုံးပြေးဗလားပဲ46,500 ဒါလေးကိုလဲလေဒါလေးကိုလဲလေ46,500လေးကိုဒါလေးကိုလဲဟိုကနေယူမင်္ဂလာဖြစ်သွား45လေးနဲ့ယူတမိုလက်ကောက်လေးမမဘလောက်လျှော့မှလဲအိုးမလေးပူတူလျှော့မှပေါ့ကိုညီမလေးဒီလိုနေ့ရတော့ယောက်ျားအနာရှိတဲ့နေ့ပဲညီမလေးတို့ကောင်းကောင်းသာစင်ကောင်းကောင်းသာစင်ညီမလေးတို့ခွင့်ရေးကိုရအောင်ယူနော်43သိန်း9000လေး43သိန်း9000လေးကတမိ39သိန်းနဲ့သာယူဒါလေး39နဲ့သာယူနော်ယောက်ျားအနာရှိတော့ရမ်းပျော်နေတာအဲ့လိုမျိုးချစ်ဆုံးနဲ့ပျော်တယ်တမကေကေကျေးဇူးများရေးတင်ပါရဲ့အဲ့တော့ဒါလေးကလေ39နဲ့သာယူလိုက်နော်ဒါလေး39နဲ့သာယူပါတမင်လျှော့ပေးတာနော်တမင်လျှော့ပေးလိုက်တာ39နဲ့သာယူ43သိန်း9000ဆိုတော့ပါညီမလေး42သိန်းလောက်ဖြစ်နေပြီနော်အဲ့ဒါကို39နဲ့သာယူ
39နဲ့သာယူပါရှင်ဒါလေးကြိုက်တယ်ဆိုရင်39ယူလို့သာမှတ်ပေးပါပူတူကလည်းတောက်လျှောက်ကိုအားပေးတာကိုညီမလေးကလေပင်းရဟာလေးကမမဒါလေးကဘယ်လောက်နဲ့ပေးထားပါလဲဆော့ဆော့ဒါလေးကဘယ်လောက်နဲ့လဲမသိဘူး55နဲ့เนาะဟုတ်တယ်55ဟုတ်တယ်မင်္ဂလာနဲ့ပေးထားတာเนาะကိုနှမွင်းလေးနဲ့ပေးထားတာမင်္ဂလာလေးလက်ကီးလေးသူများစီမှာမရှိနိုင်မဲ့ကိုတယောက်တည်းစီမှာရှိမဲ့ဟာလေးအားလို့လဲဆိုအကြောက်လဲထမင်းရအောင်ဒီပုံကလဲဒီဇိုင်းကကိုပါကူဆွဲထားတဲ့ဒီဇိုင်းမို့လို့အဲကြောင့်တခြားစီမှာလည်းမရှိဘူးเนาะအဲ့ဒါလေးက55ပါ55ပါဒါလေး55ပါ36ဆိုတော့ကိုနှဝင်လေးတယ်ဟုတ်ပါ36ဆိုတော့36နဲ့ကိုနှဝင်ပေးလိုက်တယ်ကဲဒါလေးလဲ55နဲ့ကိုနှဝင်ပေးလိုက်မယ်ကိုနှဝင်ပေးလိုက်မယ်ဒါလေးကတော့39ဒါကတော့နှဝင်မလုံနိုင်တော့ဘူးကျမအရင်ပြုတ်သွားမယ်ဒါလေးကဒါလေးကတော့ဘာလို့လဲဆိုတော့42သိန်းကိုအခုဒီမှာ39နဲ့ပေးထားတာမဟုတ်လို့ဒါလေးကတော့39လေးနဲ့လှုပ်လိုက်တော့နော်ဒါလေးကတော့39လေးနဲ့လှုပ်လိုက်တော့39လေးနဲ့ဒါလေးကတော့39လေးနဲ့ပါရှင်နော်ဒါလေးကတော့39လေးနဲ့ဒါယူပါရှင်39လေးနဲ့ဒါယူပါပူတူးရေပြောပြပါဦးမာလေးပြောပြပါဦး39လေးနဲ့ဒါယူပါရှင်ဝတ်ပြမဝတ်ပြမလေးလက်သေးနေဆိုတော့မရအောင်ဖြစ်ရတယ်မရအောင်လက်သေးနေအဲအမကြောက်တယ်နော်အမကျမဟိုနေ့ကနော်အမကျမဟိုနေ့ကဒီမန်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 တို့သူဒီနားမှာအဲ့လိုကညှစ်ချပလိုက်တာဒါလေးကို39လေးနဲ့ယူညီမလေး39လေးနဲ့ယူပါရှင်လိုင်းကရက်ရက်သွားရင်လည်းကိုဆိုင်အိတ်နေရပုံကြီးရဲ့အကူကြည့်နေတာဆိုတော့တောက်လျှောက်ကဟိုပါဖြစ်နေတာတောက်လျှောက်ကသူကအမငွေတွေစစ်ပေးနေတာစစ်ပေးနေတာဆိုတော့အိတ်တဲ့ပုံပြည့်နေတာဒါလေးကဒါလေးကကြတော့39လေးနဲ့ဒါယူပါလက်တိုင်းလေးကကြတော့တမိလက်တိုင်းတိုင်းပေးမယ်လက်တိုင်းတမိဒါနှစ်လက်မနှစ်စိတ်ရှိမယ်ထင်တယ်လက်တိုင်းတိုင်းပေးမယ်ဒါလေးကလက်တိုင်းနံပါတ်ဟုတ်လားလက်တိုင်းနံပါတ်ဘယ်လောက်နဲ့လဲဆိုပြီးတိုင်းပေးမယ်နော်တိုင်းပေးမယ်လိုင်းက VPN ကြကြတော့ဟုတ်တယ်လို့ไหนมันกาวมันไหนกาวไอ้จาเดี๋ยวกว่าผิดเนี่ย55ตั้งเนี่ยไปท่าเลยหัวนี้ซ้อๆมาๆปะไหลได้ล่ะดีอ่ะนี่มาปกมันไซเป๋นละมา20ญาติมาเลยปกมันไซเป๋ดาเลยปกมันไซเป๋นละมา20ဟုတ်တယ်ดาปกมันไซเลยเป๋นละมา20ကလေးအကယ်လို့လက်တိုင်းเนเน่ချဲ့ရတယ်ဆိုရင်တော့ရွှေနေနဲ့ဝင်သွားနိုင်တယ်ဒီอ่ะပေါ်ဒီอ่ะလေးล่ะเบเวนนาซอเบยอ่ะดาเบดาเบดาลีอ่ะ80เนี่ย2คู่ลงပြောมั้ยလीကင်မရာထဲမှာကြည့်ရတူเนี่ยจ้ะဗျာမြန်ပြင်ဖြစ်နေပါဒါလီอ่ะ80เนี่ย8ဒါလီอ่ะ83ตาဒါလီอ่ะ83ตาဒါလီอ่ะ80เนี่ย8ဒီမလေးရ39เนี่ยမင်္ဂလာလေးလုတ်ပေးပါအောင်တို့ကဟို10မိုင်နာပဲရောက်သေးလို့တို့10မိုင်နာပဲရောက်သေးတော့အားငယ်နေတယ်အားကြောင့်မလို့စာချစ်သူစာဒါလေးက39လေးနဲ့မဟုတ်ဖြည်းဖြည်းစစ်စစ်မဟုတ်ပါအေးအေးဖြည်းဖြည်းစစ်စစ်ဟုတ်အေးအေးစစ်စစ်ဖြည်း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 အေးစစ်စစ်အေးအေးစစ်စစ်ဖြည်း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 အေးစစ်စစ် No ဘယ်မို့အေးစစ်စစ်ဖြည်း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 နဲ့အေးအေးစစ်စစ်လေးအေးဟုတ်တယ်ဖြည်းဖြည်းအေးအေးစစ်စစ်လေးရောင်းပေးမယ်เนาะရောင်းပေးမယ်မဟုတ်လေးလည်းစိုင်းနေပါနော်အဲ့တော့ဒါလေး39လေးနဲ့ယူပါနော်ဒီနေ့ live ကလေညီမလေးကိုကြိုက်တာကိုပြောပြီးအမတကယ် share shop ပေးမယ်မ share shop ပေးမယ်တကယ် shop ပေးမယ်ဒါလေး39လေးနဲ့နှလုံးမ20လေးလက်ဒါလေးက2ကွင်းရှိတယ်နော်2ကွင်းရှိတယ်ဒါက2ကွင်းစလုံး39နဲ့သာယူ2ကွင်းစလုံး39နဲ့သာယူ39ယူဆိုရဲမန်လေးပဲတွေ့ကျင်တော့တယ်ကွယ်လောဘမကြီးဘူးတိလား39ယူဆိုရဲမန်လေးပဲတွေ့ကျင်တယ်နော်ဒီဟာလေး2ကွင်းစလုံး39ယူ39ယူတန်မှုလေးမန်မတွေ့ဘူးတော့မန်မတွေ့ဘူးရောင်းကောင်းပါစေတဲ့သူစားခိုင်းညီမလေးကျေးဇူးများတင်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ရှင်အသက်ထက်ဆုံးရင်းနာရွှေမုံငွေမို့တွန်ပြွနေရပြီတဲ့တမိမိသားစုအစမတန်ကုသိုလ်ပြုနေရပါစီတဲ့ပြီးတော့စုနဲ့ပြေပါစီရှင်တကယ်ကျေးဇူးများတင်ပါတယ်ဒါလေးဆိုရင်တော့39နဲ့ယူပါလုံးဝမန့်ရက်သွားပြန်ပြီကဲတင်ကြပါအောင်ကျမတို့စိန်ကျိုးလေးကဒါလေးကဒီမှာစိန်ကျိုးလေးကကြတော့တမိဒီစိန်ကျိုးလေးရဲ့ဈေးပြောပြီးအောင်ဒီစိန်ကျိုးဈေးပြောပြီးအောင်133သိန်းနဲ့4000ပါဒါလေး133သိန်း4000ပါဒါလေးလဲ short မယ်เนาะ तू ကလေဟိုပါလဲပုတုဒါလေးကလေဘေးက
ဘေးကဒီမှာဒီလိုမျိုးဟိုဒါတခါလေးအဆွမဟုတ်ဘူးတခါလေးအဆွမဟုတ်ဘူးဘေးကနေဒီလိုကလစ်ကလေးနဲ့ဘေးကဒီလိုကလစ်ကလေးနဲ့အဲဒီမှာဒီမှာဘေးကဒီလိုကလစ်ကလေးနဲ့ညီမလေးဒီလိုကလစ်ကလေးနဲ့ဒီလိုကလစ်လေးနဲ့ပါလို့ပါ39ယူလိုက်တော့ခွညီမလေးခွညီမကို့မအများရန်ရှော့ပေးတာတည့်ရသားနဲ့ကိုတိုင်းကိုတိုင်းရောင်းတဲ့အချိန်ကတအားရှော့ပေးတာနော်39လေးနဲ့ယူပါရှင်နိုင်ရောက်ရပါမယ်တမူရွှေချိန်လေးကကြတော့ရွှေချိန်လေးက10ပဲ2ရွေအဲ0.25 10ပဲ2ရွေ0.15ပြောတယ်ညီမလေး10ပဲ2ရွေ0.15ရယ်အတူတူပဲ10ပဲ2ရွေဝင်းကျင်လေးတွေပဲညီမလေး10ပဲ2ရွေဝင်းကျင်လေးပဲပလဲလက်ဆုပ်အစ်စ်လေးရှိလားတမီးပလဲလက်ဆုပ်အစ်စ်ထွက်သေးလားပလဲလက်ဆုပ်အစ်စ်ထွက်သေးလားပလဲလက်ဆုပ်အစ်စ်မထွက်ဘူးနော်အစ်စ်မထွက်ဘူးနော်ပလဲတဲ့ကပြီးအဲ့ဒါလေးရောပတူရေပတူရေပလဲလက်စုကအစ်စ်တော့မထွက်ဘူးညီမလေးရေဖြည့်ပြီးသွားပြီအမအမနောက်ကြပြန်ရှစ်ပဲနှစ်ရွေးဝင်းကျင်လေးတွေရွှေချိန်ကရှစ်ပဲနှစ်ရွေးဝင်းကျင်ဒါလေးတွေပဲထွက်တယ်ညီမလေးဒါလေးတွေပဲထွက်တယ်ဒါလေးတွေပဲထွက်တယ်ညီမလေးရေဒါလေးရကြတော့တော့ဗရမညာနဲ့ညာလေးနဲ့ပေါ့နော်အဲ့လိုမျိုးလေးတွေပဲထွက်တယ်ညီမလေးရေအစင်မမရမ်းလာတယ်ကျေးဇူးများတင်ပါတယ်ရှင်။ဒီတမူလေးကရွှေချင်ရော့ပါရှစ်ပဲနှစ်ရွေးဝင်းကျင်လေးတွေပါညီမလေးတို့ရေယူလိုက်ပါတော့ရှင်။ဟုတ်တယ်ယူလိုက်ပါတော့ရှင်။နှစ်ခုစလုံးကိုလေအမက39တွေနဲ့ကြီးပဲထားပေးထားတာ။နှစ်ခုစလုံးနှစ်ကွင်းစလုံး39နဲ့ကြီးပဲထားပေးထားတယ်။ပုံမှန်43,900ဆိုတော့42သိန်းလောက်ဖြစ်နေပြီ။နော်။42သိန်းလောက်ဖြစ်နေပြီ။42သိန်းလောက်ဖြစ်နေပြီ။အဲ့တော့တယောက်တကွင်းသာယူမယ်ဆိုရင်အခုမေးနေတာကပူတူးတယောက်မေးတယ်နော်ပူတူးလေးတယောက်မေးတယ်နောက်တယောက်မေးတယ်အဲကဲလို့နှစ်ယောက်စလုံးတယောက်တကွင်းသာယူမယ်ဆိုရင်အမဒီထက်နည်းနည်းထက်လျှော့ပေးဦးမယ်မင်္ဂလာစိန်စစ်ချက်ကတ်တွေပါမယ်နော်စိန်စစ်ချက်ကတ်တွေပါမယ်နော်စိန်စစ်ချက်ကတ်တွေပါမယ်ဈေးလေးပြောကြည့်မမတယ်နှစ်ယောက်စလုံးပူတူးကလည်းမေးထားတယ်ညီမလေးကလည်းမေးထားတယ်အဲ့တော့နှစ်ယောက်စလုံးဆိုလို့ရှိရင်အမကဒါလေးကိုလေ43,900တော့အမပြပြမယ်ဓမ္မကြီး43,900လေးကိုနေရဝေးဖယ်လဲဆိုရဓမ္မကြီး39နဲ့ပေးထားရနော်ဒါပေမဲ့ဒီနှစ်ကွင်းစလုံးကိုမမနောက်ထပ် 5,000 စီထပ်လျှော့ပေးမယ်38ခွဲမလေးတို့အဲ့ဒါတော့ရန်တန်သွားပြီ38ခွဲနဲ့ရတော့ရန်တန်သွားပြီမလေးတို့ရွှေချင်းအရော့ပါ10ပဲ2ရွေးဝင်းကျင်နေကြည့်ပဲနော်10ပဲ2ရွေးဝင်းကျင်နေကြည့်ပဲနှစ်ယောက်စလုံးနှစ်ယောက်စလုံးတယောက်တကွင်းယူလိုက်တော့မ5,000စီထက်လျှော့ပေးမယ်တမင်တကာလျှော့ပေးလိုက်တာနှစ်ကွင်းမဲ့ရှိတာမို့လို့ဈေးလေးကိုလည်းအတူတူဖြတ်ပေးခြင်းလို့အကယ်လို့သာဒီမှာတယောက်တကွင်းယူမယ်ဆိုရင်အမ38ခွဲလေးနဲ့ပေးပေးမယ်ကဲပလဲဈေးကိုပြောတာတဲ့ညီမလေးပလဲလေးကဘယ်ဟာလဲအော်ရွှေဘူးချယ်ရီညီမလေးဝယ်နိုင်မှာပေါ့ညီမလေးမလေးနောက်ဆိုရင်လေကိုမစီကနေပြောကိုမထုတ်မနိုင်လောက်တဲ့အထိကိုညီမလေးကဝယ်ယူအားပေးနိုင်မှာသိလားနော်ကောင်းတဲ့ energy တွေကောင်းတဲ့ဇာတ်ကားတွေကောင်းတဲ့နမိတ်တွေနဲ့ပဲတို့တွေပြောကြမယ်အခုကမဝယ်သေးတာမမဆီကဒီဇိုင်းတွေကိုကြည့်နေအဲနောက်ပိုင်းညာဝင်နိုင်မှာပလဲလေးကကြတော့ပလဲလေးကညီမလေးလေးခွင်းလောက်ရှိတော့ဘယ်ဟာလေးလဲညီမလေးကဘယ်ဟာလေးကိုကြည့်စင်တာလဲပလဲလေးကလေးခွင်းလောက်ရှိတော့မမပြပြမယ်လက်ညှိုးလေးရယ်လက်ခလဲလေးရယ်လက်တကြွယ်လေးရယ်ဒါလေးက59သိန်း8000ခွဲ59သိန်း8000ခွဲเนาะဘေးပလဲအဖြူလေးဒါလေးက35သိန်းနဲ့4000 35သိန်း4000ဒါလေးက36000ညီမလေးဘယ်ဟာလေးဘယ်ဟာလေးကြိုက်လဲလက်ညိုးလေးလားလက်ခလဲလေးလားလက်သက်ကြွယ်လေးလားညီမလေးကြိုက်တာဟိုမှာဈေးလျှော့ပေးမယ်။ဩတိတိလေးကိုတိတိလေးဆိုတာကြတော့ဟိုကဗရမညာနဲ့ညာနဲ့ပလဲဗရမညာနဲ့ညာနဲ့အဲ့ဒါလေးပြောပေးမယ်နော်အဲ့လေးက28သိန်းကျော်ထင်တယ်ဗရမညာနဲ့ညာနဲ့ဒါလေးကြတော့သူကဗရမ ्या ရေညလေးရေသူကကြတော့28သိန်းနဲ့6000ဒါလေးကတော့28သိန်းနဲ့6000ဒါလေးက28သိန်းနဲ့600028သိန်းနဲ့6000ဒါလေးက28သိန်း6000အဲ့တော့ညီမလေးက1 2 3 4ဘယ်ဟာလေးကြိုက်လဲ1 2 3 4ကဲပြောလိုက် 1 2 3 4ဘယ်ဟာလေးကြိုက်လဲဘာမှမပြင်မထားလဲလားပြင်ထားရလဲလားနှခန်းနေနေရေးလေးနဲ့ပို့လိုက်တယ်မိုက်ဖြူအဲ့ဒါအမှန်တော့အချစ်တဲ့စိတ်နဲ့ကြည့်လို့မမချစ်တဲ့စိတ်နဲ့ကြည့်လို့
အကိုညမကိုချစ်တဲ့စိတ်နဲ့ကြည်ပြီးလှနေတာမမတို့ကမမတို့ကအကောင်းတဲ့စိတ်လေးမူရိတာစိတ်လေးစိတ်ကောင်းစင်နာကောင်းလေးနဲ့ကြည်ပြီးရတဲ့အတွက်ကြောင့်မလို့ဖြစ်တော့အဲ့လိုပြောခံရတာအဲ့တော့ဒါလေးဒီထဲက1 2 3 4လေးကဘယ်ဟာလေးကြိုက်လဲကြိုက်တာလေးပြောပြဈေးနဲ့မတစ်ခါလေးရှော့ပေးမယ်ဒီညဒီည1 2 3 4လေးကိုဒါလေးက28သိန်းနဲ့6တောင်း28သိန်း6တောင်းလေးကောမန့်လေးတွေမျက်သူမတွေ့လို့ရှိရင်ပြန်ပြီးတော့ app လေးလုတ်ပေးပါအောင်เนาะဘာဆိုတော့တခါကျဒီမှာ version လေးတွေပဲဝင်သွားပြီဘာမှမမြင်ရတော့အဲ့လိုဖြစ်နေရအားကြောင့်မလုပ်ပါသမီးဖိုးကလေဒါလေးဖြုတ်လိုက်လောင်းလေးနဲ့တူတယ်မိကိုလောင်းကွယ်နန်းဟွန်ခန့်မမမင်္ဂလာပါမင်္ဂလာပါရှင်အော်ဟိုဟာလေးအဲ့ဒါလေးကိုကြိုက်တယ်လေးကြိုက်ရင်ညီမလေး428သိန်း6တောင်းလေးကိုဟိုဟာနေပဲယူညီမလေး28သိန်း6တောင်းကိုညီမလေး28သိန်းနဲ့သာယူဒါလေးကြိုက်ရင်28အတိနဲ့ပဲယူမမယူမမရေးတဲ့ line မကောင်းလို့ကဲဘူတူကဘူတူရေကျေးဇူးများကြီးတင်ပါတယ်ညီမလေးရေကျေးဇူးများကြီးတင်ပါတယ်ကဲပေးလိုက်ပြီပေးလိုက်ပြီနော်ကိုညီမလေးရေပေးလိုက်ပါပြီရှင်အဲ့တော့နောက်တစ်ကွင်းလေးလဲ38ခွဲလေးနဲ့ယူပါတမင်တကဒီညမှာပေးထားတဲ့ဈေးပါနောက်တစ်ကွင်းလေးလဲ38ခွဲနဲ့ယူပါရှင်နော်နော်ပြီးလားပြီးလားတစ်ချက်ချင်းမို့လောက်ပါနော်38ခွဲလေးနဲ့ယူပါမမမလေးဦးပေးရဆင်းနဲ့ပြပါစေရှင်ကဲ line မကောင်းလို့ရဟုတ်တယ်ဟုတ်တယ် line မကောင်းဖြစ်နေတာအဲ့တော့38ခွဲလေးနဲ့ပေးလိုက်ပါပြီရှင်38ခွဲလေးနဲ့ပေးလိုက်ပါပြီတမီးရောဒါပုထုကိုဒီဟာလေးကိုဒါလေးကိုထည့်ပေးလိုက်ပါအောင်เนาะညီမလေးအမြဲတမ်းလေးဝယ်ယူအားပေးတယ်ရင်သားလေးဝယ်ယူအားပေးရတော့ဒီမှာစပြီးတော့เนาะဒီတက်ပို့ပြီးတော့ရင်သားလေးဇာဝတူပါစေလို့လည်းမမကဆုတောင်းပေးပါတယ်ပုထုကျေးဇူးများတင်တယ်เนาะဒီမှာစင်ကာပူဆိုရင်ပို့ကသူက 10% စင်ကာပူက 10% ညီမလေးတို့ဘက်ရောက်မှရှင်းလို့ရတယ်ပို့ကကိုမမဒီဘက်ကနေမမပစ္စည်းကြီးကိုပစ္စည်းပို့လေးယူလိုက်မယ်ပြီးဟိုဘက်ရောက်မှကျန်သားရှင်းလို့ရတယ်ဒါကလေမမပလဲကဒီဟာလေးကတစ်ဆက်ရှိတယ်เนาะဒါလေးကတစ်ဆက်ရှိတယ်ဒါလေးကတက်ဆက်ရှိတယ် 80k လေးရလေ 80k ကရောင်းလာဆို 80k လိုချင်တဲ့သူကချက်ပေါက်ကူလာပြီအမ live stream မှာ 80k လေးတွေမရောင်းဒါဆိုအမအများကြီးမဆောင်တော့ဘူးအမစီမှာတချို့ဆွဲသီးလေးတွေဝယ်တယ်ကျိုးလေးတွေပါလိုချင်တယ်ဆိုလို့အမကဟိုစောင့်မေးထားတာအမအများကြီးမရောင်းအဲ့တော့ဟိုကဒီမှာဒါလေးဆိုတက်ဆက်ကလေးဒီလိုဒါတက်ဆက်ကလေးရှိတာဒီလိုတက်ဆက်ကလေးရှိတာဒါလေးကတော့သူကဗရများလေးရဲ့မြားလေးရဲ့ဒီလိုတက်ဆက်ကလေးအဲ့လိုတက်ဆက်ကလေးရှိတယ်နော်ပလဲလေးရလဲလေးဘေးပလဲဦးမှာအဖြူလေးသုံးထားတာအဖြူလေးကိုဆိုင်အနားမှာရှိနေမြတ်သူကဇေယျောင်းကတော့အားရှိပြီးပို့ပြောနေရောတယ်မမရမ်းတိတာနေလားလို့တမီးအဲ့လိုဖြစ်သွားတာမမတို့ကမသိကြအောင်ဆောင်လေမမရဲ့ရှက်သွားမှာကိုတမီးကတမီးကသူနားရှင်အဲ့လိုဖြစ်သွားကလေးရှက်သွားမှာပေါ့ဒီဟာလေးဆိုရင်တက်ဆက်လုံးလေးရှိတယ်ညီမလေးဒါလေးကို28သိန်းလေးနဲ့ပဲယူနော်ဒီမှာဒါလေးဆိုရင်28လေးနဲ့ပဲယူဒါလေးကလက်တိုင်းလေးရတော့ဟိုကလောက်ရှိမယ်14 15ဝန်းကျင်ရှိမယ်ညီမလေးလက်တိုင်းလေးက14 15ဝန်းကျင်ရှိမယ်ဒါလေး29နဲ့တာယူအကဲလို့တစ်ဆက်လုံးလေးကြိုက်ရင်လေအမတစ်ဆက်လုံးလေးကိုအဲဈေးလေးတွေ short ပေးမယ်ဆွဲသီးလေးက35သိန်း1000ရှိမယ်နတ်ဆွဲလေးကကြတော့43သိန်း6000သူကအဲ့လိုမျိုးလေးတော့ရှိမယ်ကြိုက်တယ်ဆိုရင်အမကိုပြောပေးပါတခုချင်းစီယူလဲရတယ်နော်တမီပန်းကပြန်ဖွင့်ပေးပါတခုချင်းစီယူလဲရတယ်တခုချင်းစီယူရင်လည်းရပါတယ်ရှင်။ဒါလေးက29နဲ့သာယူပါ။29နဲ့သာယူပါရှင်။တမီးရဒါဒီမှလာပြန်တက်ပြောင်းမှာ။29နဲ့သာယူပါရှင်။29နဲ့သာယူပါရှင်။အဲ့တော့ဒီပလဲလေးတွေပြန်ပေးလိုက်ရနော်။ Yep.ထည့်လိုက်တဲ့မမတို့နေရောက်တယ်ယမင်းကျေးဇူးများရင်တင်ပါတယ်ညီမလေးအဲ့တော့ဒါလေးကိုယူမယ်ဆိုရင်တမိလက်တိုင်းတန်လေးတစ်ချက်ပေးလက်တိုင်းတန်လေးတစ်ချက်ပေးဒါ3ရက်နေဆိုဒီနှခန်းနေရောင်းပေးမယ်နော်အရန်ဆိုလို့ကောင်းတယ်ဒါလေးလက်တိုင်းကြီးတယ်မမလေးလက်တိုင်းမမကိုတစ်ချက်ပြောကြည့်နှစ်ဆိုင်လောက်ကမမပြင်ပေးလို့ရတယ်အခုဒါဆိုလို့ရှိရင်လက်တိုင်းက15ရှိတယ်15ဆိုရင်16 19မမပြင်ပေးလို့ရတယ်လက်တိုင်းက15 1615ဆို16 19ဒီမမပြင်ပေးလို့ရတယ်လက်တိုင်းကပြင်လို့ရတယ်ဒါလေးကပြင်လို့ရတယ်ဒါလေး29လက်တိုင်းလေးမမပြင်ပေးမယ်ရ
ပြင်ပေးပါမယ်လက်တိုင်းကိုစိတ်မပူပါနဲ့ညီမလေးရေလက်တိုင်းလေးပြင်ပေးပါမယ်မေခိုင်မေခိုင်ချိုးတဲ့ဟိုင်းမာရှင်ဟိုင်းမာရှင်ဒီမှာဒါလေးဆို29နဲ့တာယူပါပုံမှန်28သိန်း6000ပါနော်ပုံမှန်28သိန်း6000ကို29နဲ့တာယူပါရှင်သမီးဘန်းလေးတစ်ချက်ပေးဒီမှာဖိတ်ပလဲလေးနဲ့ဖိတ်ပလဲလေးရယ်ဗရမားလေးရယ်မြားလေးရယ်29နဲ့တာယူပါဒါလေးကို28သိန်းအတိလေးနဲ့တာယူပါရှင်28သိန်းအတိလေးနဲ့တာယူပါပလဲလေးတွေဝင်တယ်ဩ9ခွဲလောက်တယ်9ခွဲဆိုလက်တိုင်းသေးတာပေါ့လက်တိုင်းသေးတယ်ဆိုဒါ9ခွဲဆိုရင်လက်တိုင်းက9ခွဲဆိုရင်9ခွဲထားပါ10အမရဘူးဖြတ်ချလို့မလွယ်ဘူးပုံပြတ်သွားလိမ့်မယ်ညီမလေးဒါဆိုပုံပြတ်သွားလိမ့်မယ်ဒီကမယူနဲ့ပုံပြတ်သွားလိမ့်မယ်ဒါဆိုတော့လက်တိုင်းကအရန်သေးနေတဲ့ခါကျတော့ဟိုကပုံပြတ်သွားလိမ့်မယ်လက်တိုင်းသေးတယ်အဆူဒါလေးရောဒီလိုမျိုးကလည်းနည်းပိုအဆင်ပြေတယ်ဒါကြတော့ तू ကကြတော့ညီမလေးဒီလိုကွင်းယူးမှာပါတာဒါကဒီလိုကွင်းယူးတွေမှာပါနေတာဖြစ်တဲ့ကြောင့်မမတို့ကဒီကနေပြီးတော့လောက်ရခတ်တယ်အကယ်လို့ပလဲဆောင်မယ်ဆိုရင်မမစီမှာ8သိန်းနဲ့တကြိုးရအောင်မယ်ပလဲဆောင်နေတာဆိုရင်ပလဲကိုလက်စွပ်မဟုတ်ပဲဆွဲသီးဆောင်လို့ရတယ်ဆိုရင်ဆွဲသီးဆောင်လို့ရတယ်ဆိုလို့ရှိရင်ဒါလေးဆိုရင်8သိန်း4000ကိုမမ8သိန်းနဲ့ပေးထားတယ်8သိန်း4000ကို8သိန်းနဲ့ပေးထားတယ်ကျိုးပါလေကျိုးပါပလဲလေးတချို့ကြတော့ပလဲကိုလေအဲ့လိုအဆောင်နေနဲ့ဆောင်ရတာပေါ့နော်အဲ့တော့ဒီလိုဆောင်တာဆိုရင်တော့ဒါလေးယူမလားဒါလေးဆို8သိန်းပဲအိတ်ဒီကေကျိုးလေးနဲ့ကျိုးပါဆွဲသီးလေးနဲ့ဒါလေးဆိုလို့ရှိရင်ဘေးပလဲအစစ်ကလေး तू က8သိန်းဒါလေးက8သိန်းလေးဒါလေးဆို8သိန်း8သိန်းလေးတောင်းကိုမမ8သိန်းနဲ့ပေးထားတာ तू က2ကျိုးပဲရှိတာတကျိုးပဲကျန်တော့တယ်ဒါပေမဲ့အဲ့ကျိုးတွေကခဏခဏထုတ်တယ်ခဏခဏထုတ်ထားတယ်မမဒါလေးရောလက်တိုင်းပြင်ပေးလို့ရမလားဒါလေးလည်းကြည့်လားဒါကလက်တိုင်း14ဆက်လေးဆိုတော့ဒါလက်တိုင်း9ခွဲဆိုတော့ထားပါ10ပဲထား1 2 3 3ဆိုင်4ဆိုင်လောက်4ဆိုင်လောက်ဆိုတော့ဒါလေးလဲဒါကကြတော့ကွင်းရုံးမှာစိတ်မပါတော့ဒါကတော့ပြင်ပေးလို့ရညီမလေးဘလို့လုတ်ချင်လဲပလဲကိုစောင်းနေတာဆိုရင်တော့8သိန်းလောက်လေးပဲစောင်းမလားအဲ့ဒါလေးကြတော့ညီမလေးဖြုတ်ရတက်ရလဲအဆင်ပြေတယ်ပြီးတော့ 18k လေးတွေကလေးခိုင်းတယ်မမစီမှာ 18k တချို့နှစ်ကိုအမကလေးအဲ့ရုံးကဘာလဲဆိုတော့တတိယမြောက်ဆုံးမဲ့ fighting ကရိုက်တာ fighting ကရိုက်တုံးနေတာတေချာပြရတယ် okay ပြပေးမယ်တမီးတမီးအဲ့ဒါလေးယူပေး။အာဖိုက်တင်ကားရဲ့တော့ဆိုလို့ရှိရင်အမတော့ဒီလောက်ခုံပြန်ကြော်လို့အတိုင်းသမားလုပ်တာတော့မလေးအဲ့ကျိုးကအသေးခိုင်းတာတော့ဒီမှာဒီလိုမျိုးလေးဝိပြပေးမယ်ဝိပြပေးမယ်ပို့ပြီးတော့မှမြင်ရအောင်လို့ဝိပြပေးမယ်ဒါလေးကိုဝိပြပေးမယ်။ तू ကကြတော့ဒီဟာလေးကဒီမှာပလဲလေး तू မှတော့ဒီတဘာဝရဲ့တဘာဝဘိတ်ပလဲလေးဖြစ်တဲ့အတွက်ကြောင့်မလို့တဘာဝရဲ့ဒီလိုမျိုးလေးတော့ရှိတယ်နော်။ဆွဲကြိုးလေးဆောင်ကျင်တာအေးဆွဲကြိုးဆိုတာကွက်တီပဲဒါဆွဲကျုပ်ဆိုဒါလေးကွက်တိပဲပြီးသူကလေအလျှော်အတင်းလေးလဲပါတယ်အလျှော်အတင်းဒီမှာညီမလေးဒါလေးကိုဒီမှာဒါဆို16နားမှာအကဲလို့ရှည်ချင်းရင်ဒီမှာ18နားမှာအဲအဲ့လိုမျိုးလုပ်လို့ရတယ်ဒါလေးပို့အစင်ပြေတယ်ဒါလေးအစင်ပြေတယ်အတ္တဆိုရင်ဒါလေးဆိုလို့ရှိရင်8သိန်းလေးနဲ့ပဲဒါလေးကတချိုးပဲရှိတော့တာမမစီမအလေးရတဲ့ကျိုးပဲရှိရမှာမမပြမယ်တော့မကြီးဝိပြပေးမယ်တမီးဟိုကပါလေအတူလေးကိုဝိပြလိုက်အတူလေးကိုဝိပြလိုက်တူလေးထွက်လျှော်မလားမမပလဲကျိုးလေးမရတော့ဘူးညီမလေးအဲ့ဒါလေးကအရှိမလေး8သိန်းနဲ့ပဲရောင်းထားတာမမ8သိန်း4000ကိုဒါတွေကလေမမတမင်ကိုလျှော့ပေးထားတာဒီမှာကြည့်ကြည့်လိုက်8သိန်းနဲ့ပဲယူဒါလေးက8သိန်းနဲ့ပဲယူနှစ်ကျိုးမှာတကျိုးကပါသွားပြီနော်ချက်ချောကဟိုသာယူသွားပြီနော်ဒါလေးကဒါလေးကတကြိုးဒါပြီမရှိတော့ဒါပြီမရှိတော့ပြန်အောင်အဲ့ဒါလေးဒါလေးဆိုရင်8သိန်းလေးနဲ့ပဲယူပါညီမလေးတို့ရဲ့ comment ကရက်နေတယ်8သိန်းလေးနဲ့ပဲယူပါ line မကောင်းလောင်းမကိုင်းအပိုင် wifi လည်းမကောင်းတော့ပါတယ် wifi ရဲ့ဘာနဲ့သွားချိန်နေလဲဒါနဲ့ချိန်လိုက်မယ်ရက်နေလေဟိုမှာလေရက်နေဝိလိုက်တော်လှတယ်ဟုတ်တယ်မမဝိလိုက်တော်လှတယ်ဒါလေးကလေမသူတို့တကယ်ဘိတ်ပလဲစစ်စစ်လေးလည်းမဝိရမယ်မမရဲ့ပြီးတော့အဖြုတ်တက်လေးလည်းလွယ်ပြီးတော့အဲဆိုပလဲကိုဝိတဲ့သူတွေအယံသတိထားရတယ်နော်ပလဲကတခြားကြောက်မြက်တွေနဲ့မတူဘူးတခြားကြောက်မြက်တွေဆိုတာကလူကပြန်ပြီးတော့သွေးခွက်တွေဖော်ရတာပလဲကကြတော့သူကသူ့ရဲ့သဘာဝအတိုင်းဖြစ်လာတဲ့ဟာပဲမြင်သူတို့ကဖောက်လို့ရလာလွယ်ကျန်တာဘာမှပြန်လုပ်လို့မရအောင်တမီးယူမယ်မမရဲ့နန်းခိုင်မာတွေ့ကဲတမီးအဲဆို8သိန်းလေးနဲ့8သိန်းလေးနဲ့နော်ပြီးတော့လေပလဲကိုဝိရင်တတိထားပါတချို့ကပလဲကိုလေအရန်ဘယ်လိုပြောမလဲဝိတာနည်းနည်းကြမ်းလို့မရဘူးသူကနည်းနည်းနုနုနည်းနည်းလေးဝိရတာမျိုးအဲ့တော့ညာအိတ်လို့ရှိရင်ဖြုတ်ပြီးတော့အိတ်ပါ
နော်အဲ့လိုမျိုးလေးလုပ်ပေးပါရှင်ပလဲကျိုးလေးတွေဝတ်တယ်လူပလဲကျိုးပဲဖြစ်ဖြစ်ပလဲလက်စွပ်ပဲဖြစ်ဖြစ်ပလဲအဲ့ဒီနဂတ်ပဲဖြစ်ဖြစ်ဘာလေးပဲဝတ်ဝတ်ပလဲလေးတွေအရောပို့သတိထားပေးပါနော်အဲ့တော့ညီမလေးကျေးဇူးများကြီးတင်ပါတယ်ချက်ပေါက်လေးလာပေးနော်ရေနာလေးဝတ်အားပေးသွားတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဒီတက်ပို့ပြီးရေနာရီဇာဘာတူပါစေလို့လည်းဆုတောင်းပေးပါတယ်ဝင်သောရေနာကိုနဲ့မြဲပါစေကျိုးပြီးသောရေနာကောင်းမြတ်ဖြစ်ပါစေရှင်ကကြီးသုံးမပြတ်နေကင်းဝေးပါစေကိုရောစိတ်ပါကျမ်းမာဆန္ဒပါစေလို့မမကဆုတောင်းပေးပါတယ်ဒါလေးဆိုလို့ရှိရင်မမက၈သိန်းလေးနဲ့ပေးလိုက်ပါတယ်ဒီကနေ့ဒီမှာလေးညီမလေးအာပလဲကျိုးကမရှိတော့ပြန်မမစီမှာတည်လားမမထပ်ခတ်ရအောင်မယ်ရော့သမီးဒါလေးဒါလေးဆိုရင်ပလဲကျိုးလေးမရှိတော့ဘူးဒါကုံသွားပြီအဲ့လိုမျိုးလေးကုံသွားပြီကုံသွားပြီနော်ဟိုဟာလေးနန်းနော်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 ခိုင်းမှာတွေ့သမီးကိုမမတို့ဘက်ကဟိုင်းပေးလို့မရအောင်သမီးဘက်ကဟိုင်းမှာရတာ page ကအကောင့်ကိုသွားလို့မရဘူးနောက်ဆုံးဟိုအဖြစ်သမီးဒီဗိုင်ဘာကိုလာခဲ့ချစ်တူလေးချစ်တူလေးခေါင်းလေးနည်းနည်းလေးပဲဒီမှာ399 9999 399 9999 9999 3333ဆိုတာအဲ့ဒီ Viber လေးကိုလာခဲ့နော်ဒါမှမဟုတ်လို့ရှိရင်399 9999 9999 4444ဒီနှစ်ခုဒီဒီရဆိုင်ဖုန်းတွေပဲအဲ့ဒီရ Viber တွေကိုလာလို့ရတယ်အဲ့ဒီဟာ LINE application ရှိရထင်တယ် LINE လား WhatsApp လား LINE ရှာ WhatsApp လေ3333ဒီအပေါ်3333နံပါတ်က LINE နံပါတ်လည်းရှိရ WhatsApp နံပါတ်လည်းရှိရအဲ့ဒီကနေလေတမီးဟိုဟာဖြစ်လို့ရှိရင်ဆက်သွယ်လို့ရတယ်ဒီ page ကကြတော့မမတို့ကဟိုင်းလို့မရအောင်တမီးဟိုင်းမှရတာအဲ့ဒါကြောင့်မလို့နော်နော်အေးဟုတ်တာအဲ့ဒါလေးဖွေရအောင်အဲ့ဒါလေးမနဲ့ငွေလွှဲပေးမယ်ရတယ်ရတယ်နော်ခိုင်မာထွေးအကောင့်လေးကရသွားတာတမီးတို့ကဟိုဟာလုတ်ပေးတာချက်ပေါက်လေးတစ်ချက်ကလေးတွေနဲ့အချိတ်ဆက်လေးဖြစ်အောင်လို့လာခဲ့ပြီနော်စည်ရင်လေးတစ်ခါလေးလုတ်လို့ရအောင်လို့ပါဒီမှာချက်နေတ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 ာချက်တူလေးတစ်ဖက်တော့လေးတောက်ကြည့်ရအောင်ချက်တူလေးเนาะဟုတ်ကဲ့ပါရှင် thank you ပါဟုတ်ပါတယ်မစားသေးဘူးချက်တူလေးရတယ်ရပါတယ်ရပါတယ်ရပါတယ်ဟုတ်ကဲ့ပါမင်းတို့ဝါဖြစ်ရင်ပုံအမွေစစ်ပေးမယ်နော်ဒီမှာဒါလေးသမီးဒီမှာပါအဲ့တော့ဟုတ်မမညီမလေးနော်ဘာလို့လဲဆိုတော့လေမမကတခါတည်းယူတဲ့ပစ္စည်းလေးစင်းရင်းစင်းရင်းလေးနဲ့လောက်တာဖြစ်တဲ့ခါကျတော့တခါတည်းလေးပြောပြနော်ညီမလေးနော်ရောက်ရင်သမီးတို့ပြောပြနော်မမကြည့်ကြမင်္ဂလာပါနှစ်ယောက်စလုံးရမ်းလိုက်ဖတ်တယ်ကျေးဇူးများကြီးတင်ပါတယ်ရှင်ဝိဒ္ဓရတော်တော်ချောင်းွားလို့ဝိဒ္ဓရချောင်းဂျားလက်စုတ်ကို30ဝင်းကျင်တည်းကညီမလေးတိမ်ကြီးဂျားလက်စုတ်ကို30ဝင်းကျင်တည်းကဆိုတော့တစ်ချက်ရှာပေးမယ်။ဩဒါလေးကလေးသိလားကပ်ပယ်ကြီးထွက်ထားတာနော်ဒါလေးကယောက်ျားလေးမိန်းကလေးထွက်ထားတာဒါလေးဒီကကပ်ပယ်ကပ်ပယ်ကပ်ပယ်ဒါလေးကကပ်ပယ်လေးပါ။ဂျားဝိတ်ကို30တည်းကဆိုတော့ဒီလောက်လိုက်တာဒါလေးလေဒါကပ်ပယ်ထွက်ထားလေးเจ้าวึกโก30เรยาสุยินดาลีก็တော့39ดาลีก็တော့39ใต้มาดาลี39ใต้มาดาลีก็တော့เลย29ใต้6ตาดาลีก็บรรเมียลีปอนเนาะดาลีก็တော့29ใต้6ตาเลยดาลีก็29ใต้6ตาดาลีก็တော့39ดาลีก็တော့39ไอ้เหล่าลีดิเว้ยရှိมั้ยเจ้าวึกลีดิจ้าတော့เลยเมตุอายี้แลไม่ไม่หลุดท้าพี่กูก็มิงกะลีใส่มุโลล่ะไม่ติดเออเจ้าลีวึกขับโพดมิงกะลีขับโพเว้ยปูพี่တော့เนเน่ဟိုခေါင်းနဲ့ပို့ရှိနေတယ်ဒါလေးဆိုလို့ရှိရင်တော့တော်တော်လာတယ်68သိန်းနဲ့2000ယောက်ကြားလေးဝတ်ကိုမှတော်တော်ကိုထည့်တာဒါကတော့တော်တော်ကိုထည့်တာဒါလေးက68သိန်းနဲ့2000လေးစိတ်လုံးနေလဲကြီးတယ်အဲ့တော့ဒါလေးကတော့39ကိုအကယ်လို့ကြိုက်တယ်ဆိုရင်ဒါလေးကို39လေးကိုလည်းရှော့ပေးအောင်မယ်ဒါလေးကတော့ဗရမားလေးနဲ့ဖြစ်သွားတယ်စိတ်နဲ့တော့မဟုတ်ဘူးသူကတော့29သိန်းနဲ့6000ဒါလေးဆိုရင်တော့29သိန်း6000 29သိန်း6000တမိတာဒါလေးက38သိန်းနဲ့တသားဒါလေးကတော့38သိန်းနဲ့တသားဒါလေးတွေကကြိုက်တယ်ဆိုရင်မင်းတို့နည်းနည်းထက်လျှော့ပေးအောင်မယ်လေ38သိန်းနဲ့တသား38သိန်းနဲ့တသားဘယ်လိုလေးကြိုက်မလဲဒါလေးယောက်ျားလေးဝတ်ယောက်ျားလေးဝတ်ကအဲ့လိုမျိုးလေးတွေရှိမယ်ဘာဆိုမင်းတို့ရွှေနဲ့ထူထူနဲ့စိမ်သားလေးကောင်းကောင်းလေးပဲသုံးထားတယ်အဲ့ဒါကြောင့်မလို့ပါဒီတိုင်းလေးတော့ရှိမယ်နော်အဲ့တိုင်းလေးတော့ရှိမယ်ရှင်ဒီယောက်ျားလေးဝတ်ကြီးတော်တော်လှတယ်ဒါကြတော့ကပ်ပယ်လေးကပ်ပယ်လေးကပ်ပယ်လေးထွက်ထားတာ
ဒီမှာပါဒါလေးကတော့ကပ်ပေကွင်းလေးပါဒါကတော့ကပ်ပေကွင်းလေးပါရှင်ကပ်ပေကွင်းလေးပါအဲ့တော့တကွင်းကို45သိန်းနဲ့3000ဒါလေးကတကွင်းကို45သိန်းနဲ့3000ပါအဲ့လိုလေးတော့ရှိမယ်မေးပေးတော့မြို့သူကိုလေးကြည့်ချင်တာလေးရှိရင်မေးပေးပါရှင်ကြည့်ချင်တာလေးရှိရင်မေးပေးပါရှင်ညတမိတာပြန်ပြီးတော့ဟောဒီဒီယောက်ျားလေးဘုတော်ဝတ်ထားလိုက်အောင်ဒါရက်ဒါက68သိန်းနဲ့2000ဒါက68သိန်းနဲ့2000ကြားဝယ်68သိန်းနဲ့2000သူကလေရွှေချင်ကရွှေချင်ရော့ပါ10ပဲလီရွေးတောင်ပါတယ်ရွှေချင်ရော့ပါ10ပဲလီရွေးပါပါတယ်10ပဲလီရွေးပါပါတယ်နော်စိန်ငါးကြတော့စိန်ငါးတရက်ဒီပါပါတယ်စိန်ငါးတရက်ဒီပါပါတယ်68သိန်းနဲ့2000လေးဒါလေးတော်တော်လားခလေးလာတယ်။ဘာလေးပြန်ပေးရမလဲပြောပြပါနော်ပြောပြပါရှင်။ညတော့ပြန်မူလိုင်းကလိုင်းကညတော့ပြန်မူတမီးတို့ဒါလေးကလေဟိုတနေ့ကမေးတဲ့အမောက်ပြလေတော့မှတ်မိလားမီးတဲ့တန်ခွင်အဲ့မှာအတွက်လေအဲ့မှာအတွက်15လုံးစီနဲ့15လုံးစီနဲ့15လုံးစီနဲ့မရဘူးလိုင်းရတအားကြသွားပြီလူတွေပါဥစားဖြစ်သွားလူတွေပါမတွေ့ရတော့ချောတမိတာပြန်ယူပြန်ယူဘာမှမမြင်ရတော့ပါဘူးရှင်ကျမဘဝဘာမှမမြင်ရတော့ပါဘူးရှင်အခုသူမိငါဘာမှမမြင်ရတော့ပါဘူးရှင်အော် messenger ကိုဟိုင်းထားတယ်တဲ့ဟုတ်ကူမလာပါဘူးမော်ခိုင်မာထွေးလေးဟုတ်ပါဟုတ်ပါလေရှင်မကျားလေညီမလေးရောက်ပြီတွေ့ပြီတမီဟိုဘေးရလေးဆလင်းဝါဘေးရလေးခဏဝတ်ထားပါဦးဆလင်းဝါဘေးရကလေးဝတ်ထားလိုက်ပါဦးမယ်ရှင်ဆလင်းဝါဘေးရကလေးဆလင်းဝါဘေးရကလေးရယ်ဆလင်းဝါနကကလေးရယ်ဆလင်းဝါလက်စွပ်ကလေးရယ်အဲ့ဆလင်းဝါလေးတွေလည်းကြိုက်ကြရနော်ဆလင်းဝါလေးတွေလည်းကြိုက်ကြရတယ်ဘာလဲကြောက်သွားပြီမရတော့ဘူးဒါလေးက130ပြည့်တက်ပါဒါဆလင်းဝါနကလေးလက်စွပ်လေးဘယ်ရကလေးမရတော့ကြောက်ပဲဟိုမကြီးရှိတော့တအားကြောက်တယ်အတူပါသူဖြစ်တာသူပါသူဖြစ်တာစူစူကသူပါသူစူစူဆုံးမစူဆုံးမလေသူနာမည်နဲ့နိုင်ရတော့ဆုံးမသူလေစူကဆုံးမကတော့တော့တော့ပြန်ရှင်ပါ
တရား30ခန့်ရှိတယ်။ဟွန်း။ဘာလို့ဆိုလို့လဲ။မမီလေးလာမမီတွေ။ရခွေ။အဲ့ကျမရဲ့မြတ်တူတူမှာဘလို့မှမရတော့တာတင်တယ်။ဘာမှကိုတက်မလာတော့တာ။ကျမရဲ့မြတ်တူတူမှာဘာမှကိုတက်မလာတော့တာ။ဘာမှကိုမတက်လာတော့တာ။လိုင်းရက်သွားရောက်တယ်။အမှန်ကိုမတက်လာတော့တာမရတော့မဟုတ်ကြသွားပြီတွေ့လားသမီးချက်ချင်းရာကျော်ကနေချက်ချင်းကြသွားလုံးဝလုံးဝကြသွားရယ်ဆိုတော့ကဟေးစာရော့ကိုဆိုတော့ဟိုကပြစ်လိုက်မယ်ချမိပြန်တက်လိုက်မှရမယ်ဟုတ်တယ်မဟုတ်မရဘူးဒီမှာตัวตะอ้าကိုจ๋าตัว